မင်္ဂလာပါကလေးတွေအခုတစ်ခါဦးတင်ဆက်ပေးမယ်ရွှေသေးပုံမင်းလေးကတော့ဇလန်ရေမင်းထွေးရေးပြီးတော့ကာတွန်းစရာမမောင်လေးတရုပ်ပေါ်လာတဲ့တကူကောင်းဆန်သောကြီးများဆိုတဲ့ပုံမင်းလေးပဲဖြစ်ပါတယ်ဟိုးရှိရှိတုန်းကစေးအောင်စုံတော်ကြီးရဲ့မှာရှိတဲ့ရောင်မီကြီးတွေမှာကြီးတွေတိုက်ဖွဲပြီးနေကြပါတယ်ကြီးတွေဟာတကူကောင်းဆန်းပြီးရှံလိုကြတယ်ဟိုမှာဇီးကကြီးကမောင်းထုတ်ကြမောင်းထုတ်ကြနောက်တစ်ခါဆိုရင်သေပြီသာမှန်နော်မလာရေးတော့ပါဘူးဗျာမိုးရသည်မို့ကောင်းငင်မှာတရက်တွင်လည်းပန်းနေတစ်ဖြန်းဖြန်းနဲ့မိုးရွာချပါလေရောတာလီကောင်လေးတစ်ကောင်ကတော့မိုးခိုဖို့နေရာရှာနေရပေါ့ကွယ်ဟိုမှာညောင်းမင်းမိုးလွန်သိနေလို့ခဏလောက်နားခုပြရစီဗျာမရဘူးမရဘူးဒါငါတို့ပိုင်တန်းกว่าပြောမရရင်ထိုးစီတက်ပြစ်มาเนาะตั้วกว่าเมียถั่วตั้วซั้นဟုတ်โอเคပါตาลีกาลีฮาจ้องๆเนี่ยมูยเรโกถั่วปี้ตั้วดาบ่โหมาติค้องนี่ตะคู่เว้ยไอ้นี่เรโกวินปี้ยามเองတော်ပါသေးရဲ့အထင်းမှာမောင်မဲနေပေမဲ့အခြေကြီးပါလားဝေပါခင်မရှိလို့တော်ပါသေးရဲ့တာလီကလေးဟာနှွေးထွေးတဲ့တစ်ခေါင်းထဲမှာငြိမ်ဝင့်နေလိုက်တယ်စိန်ပဲအပြင်မှာမိုးတက်မော်တိုင်းနေတိုက်ပြီးလေးရီထန်နေရကြောင်းကြီးကဲနေနေတဲ့ညောင်ပင်ကြီးဟာအကိုင်းနေကျိုးပြီးအရွက်တီကြွေကပြောင်းဆန်နေတော့တယ်မြန်ပြေးကြတော့ဟိဖေဟိုဘီရဲ့ပြေးလို့ပြန်တန်းနေရတဲ့ကြီးတွေဟာတချို့ကလည်းလေးစီးတောင်းနဲ့ပါသွားပြီးဟိုရိုက်ဒီရိုက်နဲ့တေကုန်ကြတယ်ဟေးဟေးဟိုမှာတေခေါင်းကြီးပဲအဲ့ဒီကိုရောက်မြန်ပြေးကြအလိုကိုရွှေကြီးတို့ပါလားဘယ်လိုဖြစ်လာကြတာလဲအေးတာလီကလေးတို့ကိုညီပါကွာဒီတိခေါင်းနဲ့ဝင်ပြရစီဝင်ပါဗျာအထက်မှာအကျဉ်းကြီးပါဒီနေရာကိုကျုပ်လည်းမပိုင်ပါဘူးဘာလို့မဆိုနားလို့ရပါတယ်ကျေးဇူးပါပဲတာလီကလေးရေမင်းဟာအသက်ငယ်ပေမဲ့သဘောထားကြီးလို့ခုံယူမိပါတယ်အဲ့ဒီအချိန်မှာပဲတိခေါင်းကြီးဟာမသိမသာလှုပ်ရမ်းလာပါရောအလိုဘာဖြစ်တာပါလဲ?အောင်မလေး။ချုံထက်တဲ့လက်သေးကြီးတွေသုံးပြီးတစ်ခေါင်းနဲ့ဝင်ဖို့ကြိုးစားနေတဲ့တောကြောင်ကြီးတစ်ကောင်ကိုတွေ့လိုက်ရတယ်။စူးရှတောက်ပြောင်နဲ့မျက်လုံးဝဝကြီးနေပေါ့။မိုးတိတ်သွားပြီမို့လို့တာလီကလေးတွေရောကြီးကန်းတစ်တိုက်ပါတောကြောင်ကြီးကိုဝိုင်းတိုက်ကြရာအထိနာသွားလေတယ်။အိုးဒီကောင်လေးကတိတ်စွာတာပဲ။ကြာရင်ငါပဲနာပါ။ပြေးမ။လိုက်ရလိုက်ရ။ချပြစမ်းအကောင်။တတိပြောင်နဲ့တာလီကလေးနဲ့စီးလုံးညီညွတ်ပြီးအင်အားရှိတဲ့ကြီးတွေဟာမိတ်ဆွေဖြစ်သွားကြပြီးနေရဲ့အသီးသီးကိုပြန်ခဲ့ကြတယ်။နောက်ကြိုရင်လာခဲ့ပါဦး။သွားပြီတာလီကလေး။ဖိတ်တယ်ဆိုတော့လာလေပါဦးမင်းဗျာ။